အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးကဒါလေးမီးအိမ်လေးကျွန်တော်မြင်ပြမှာဆိုတော့ဒီမီးအိမ်ကသိမ်းထားတာလည်းကြာပြီဒါပေမဲ့အခုကမီးကခဏပြက်တယ်မီးကခဏပြက်ရင်လည်းကြာတယ်အဲ့အတွက်ကြောင့်ဒီလေးကိုကျွန်တော်ပြင်ပြပေးမှာပြီးတော့ဒီပထမဆုံးကျွန်တော်ရုပ်ကောအတန်ရောပထမဆုံးပါတယ်ဗီဒီယိုပေါ့နော်ဒါနဲ့တစ်ဆက်တည်းမှာပဲဒီကျွန်တော်ရဲ့ဒီ channel ရပေါ့နော်ဒီ clear sim နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုပေါ့နော်အပတ်စဉ်ပုံမှန်တင်ဆက်ပေးနေကြဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ဒီဟာဒီ data တွေကိုစိတ်ဝင်စားတယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ channel ကို subscribe လုပ်ထားခဲ့ပါဗီဒီယိုလေးကိုကြည့်လို့ကိုယ့်အတွက်အကျိုးကျေးဇူးတစ်ခုခုရမယ်ဆိုလို့ရှိရင် like click ပေးခဲ့ပါအဲ့တော့ကျွန်တော်နဲ့အတူတူကျွန်တော်ဒီကနေဒါဘယ်လိုပြင်လဲဆိုတော့ဒါတစ်စင်ချင်းပြောပြပေးသွားမယ်မိတ်ဆွေတို့အနေနဲ့ကလည်းဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့မိတာရက်ခိုင်းโอเคဒီမှာအခုမြင်ရတာဒီမီးအိမ်လေးနော်ဒီမီးအိမ်လေးကိုကျွန်တော်အားသွင်းကြည့်ပြီလားဒီကောင်လေးကများသောအားဖြင့်ပြဿနာဘက်ထရီပေါ့နော်ဘက်ထရီနဲ့ charging ပိုင်းပြဿနာတွေများရတယ်ဗျအဲကြောင့်ကျွန်တော်တို့ဒီအားသွင်းပိုင်းကိုခဏဆက်ကြည့်နော်โอเคမပြတ်ထုတ်လိုက်အားသွင်းကြည့်အားဝင်တယ်နော်အားဝင်တယ်မီးထွန်းလို့ရတယ်နော်အားဝင်တယ်ဒီအား charging သွင်းနေတဲ့အချိန်မှာမီးထွန်းလို့ရတယ်နော်ဒါလေးမှတ်ထားပြီးတော့โอเคအဲ့တော့ကျွန်တော်ဒီကောင်လေးဖြုတ်လိုက်ဖြုတ်ပြီးတော့ကျွန်တော်ဆန့်ကြည့်မရတော့နော်โอเคအဲ့ဒါကျွန်တော်တို့ဘာဖြစ်လဲဆိုတော့ကျွန်တော်တစ်ချက်တိုင်းပြအောင်နော်တော့ဒီနောက်မှာနှစ်လေးလုံးပါဒီကောင်တော့ထင်ပါတယ်ကျွန်တော်ထင်တယ်ဒါပတိ error ပဲလို့ထင်တယ်ဗျအော်ဒီကိုယ့်အိမ်မှာဒီမီးအိမ်လေးရှိလို့ရှိရင်ဒီကျွန်တော်ပြောတဲ့ဒီတိုင်းလေးလုပ်ကြည့်ပါနော်တူကျင်မှလည်းတူလိမ့်မယ်ဒါပေမဲ့လည်းတော်တော်များများဒီပတိပြဿနာတွေများပါတယ်ဟုတ်ပါပြီဘာမှပတိကကျိုးပြုတ်နေတယ်ပဲကျိုးဆက်ကြည့်အောင်ဟုတ်ပြီအဲ့တော့ကျွန်တော်တို့နော်ဒီ charging ဘိုင်းကိုကျွန်တော်တို့စစ်ကြည့်မယ်ဆိုတော့ဒီ battery ကိုဘယ်လောက် charging နဲ့ဘယ်လောက်သူဘယ်နှဘိုးနဲ့အားသွင်းနေလဲကြည့်မယ်နော်ကျွန်တော်တို့မှာ DC မှာထားလိုက်ပြီဒီ clock meter တိုင်းလေးကိုကျွန်တော်တင်ပေးထားရနော်တင်ပေးထားရဆိုတော့ clock meter မှာတိုင်းတဲ့လူပါခဲ့လို့ရှိရင်တွက်ကြည့်လိုက်လို့ရပါတယ်ဟုတ်နော်4 volt နဲ့ပေါ့နော်ဒီကောင်က 4.5 4 volt ပဲထားလိုက်ပေါ့ဒီကောင်က4 volt နဲ့အားသွင်းနေတယ်ပေါ့နော်4 volt နဲ့ဒီကောင်က4 volt နဲ့ဒီကောင်ဒီဖက်တီကိုအားသွင်းနေတယ်ပြီးရင်ကျွန်တော်တို့ ampere ဘယ်လောက်နဲ့အားသွင်းနေလဲဆိုတော့တစ်ချက်ကြည့်အောင်နော် ampere ဆိုလို့ရှိရင် A မှာထားလိုက်ညနေ okay သူက1 ampere မပြည့်ဘူးပေါ့နော်1 ampere သတ်မှတ်လိုက်တော့ပေါ့နော်1 ampere နဲ့ဒီကောင်အားသွင်းနေတယ်အကယ်တော့ကျွန်တော်တို့ဒီ charging ကဝင်တယ်ဒါပေမဲ့မီးကထုံးလို့မရအဲ့အတွက်ကြောင့်ကျွန်တော်တို့ဒီ battery လေးကိုဆိုင်မှာပြောပြီးဝယ်လိုက်ရင်ရတယ်နော်ကျွန်တော်ပြန်ဖြုတ်လိုက်အောင်ဒီ battery ကိုဖြုတ်ပြီးယူသွားလိုက်ယူသွားပြီးရင်ဆိုင်ကိုသွားပြကြည့်လိုက်ပေါ့နော်ဆိုင်သွားပြအမှဒီလိုပုံစံမျိုးရှိလားလို့ 3.7 volt ပါလို့ပြောလိုက်ပြောပြီးတော့ဝယ်ပြီးတော့ကျွန်တော်ဒီဟာကိုပြန်တက်လို့ရှိရင်ဒီကောင်ကပုံမှန်အတိုင်းအသုံးပြုလို့ရပါပြီဒီလိုဘက်ထရီမျိုးပေါ့နော်ဒီလိုဘက်ထရီမျိုးမရခဲ့ရင်လည်းသူနဲ့ပုံစံတူတယ်ပေါ့နော်ဥပမာဘို့ပုံစံတော့ကွဲသွားလိမ့်မယ်ဘို့တူမယ်ဘို့တူတဲ့ ampere တူတယ်ဆိုလို့ရှိရင်လည်းယူခဲ့လို့ရတယ်နော်ယူပြီးထည့်လို့ရတယ်အဲ့ဒါလေးထည့်ပြောဖို့မေ့သွားမှာကျွန်တော်ဝယ်လာပြီးရင်သူအတိုင်းလေးပဲပြန်တက်လိုက်ပေါ့နော်ခဲတော့တိချာစောနော်ခဲကောက်ကိုတော့တိချာစောပေးဖို့လိုတယ်ကျွန်တော်ခဲကောက်စောတဲ့ဟာတော့ခဲတိုးတဲ့ဟာတော့ကျွန်တော်မတင်ပေးရသေးကျွန်တော်နောက်မှကျွန်တော်ပထမတစ်ပုတ်ကအဲခဲတိုးတဲ့ဗီဒီယိုတင်ပေးထားတယ်ဗျ copyright ထိတယ်ဆိုပြီးဖြတ်ချပလိုက်လို့ခ
ခဲတော့ဆိုတော့ဒီလိုမျိုးလှုပ်လို့ပြက်အောင်မပြက်အောင်ဆိုဒီလားဒီလိုမျိုးစော်ပေးပြီအဲ့တော့ကျွန်တော်ကပထီတော့မဝယ်တော့ပထီဝယ်ဖို့ကျွန်တော်အဆင်မပြေလို့အဲ့တော့ကျွန်တော်ပြန်တက်လိုက်မယ်နော်တော်တော်များများအိမ်နေမှာတော်တော်များများဒီပုံဒီအိမ်နေမှာဖြစ်တဲ့ပြဿနာတော်တော်များများဒီအတိုင်းသွားပါတယ်ဗျဟာပေါ့အကယ်နားမလဲတာမရှင်းတာရှင်းနေကျွန်တော်ရဲ့ဒီဟိုပေါ့ဟိုဒီ comment မှာလည်းလာဆွေးနွေးလို့ရတယ်ပြီးတော့မိတ်ဆွေတို့အိမ်မှာဖြစ်နေတဲ့ပြဿနာကိုလည်းပြောပြလို့ရတယ်ပေါ့နော်ဒီကျွန်တော်ရဲ့ဒီ Facebook page မှာလည်းလာရောက်ပြီးတော့မေးမြန်းလို့ရတယ်ကျွန်တော်ရဲ့ဒီ EC test ဆိုလို့လေFacebook page မှာလာလို့ရကျွန်တော်ဒီ description လေးမှာကျွန်တော် link လေးချပေးထားမယ်ပြောသွားတဲ့အကြောင်းအရာလေးတွေအားလုံးနားလည်မယ်လို့ထင်ပါတယ်။နောက်လာမယ့်အပတ်ဒီမှာလည်းကျွန်တော်ကဒီလိုမျိုးဆက်တင်သွားပေးဖို့ရှိပါတယ်။မိတ်ဆွေတို့အိမ်မှာဖြစ်တဲ့ပြဿနာအကြောင်းအရာလေးကိုလည်းအောက်က comment မှာဝင်ရောက်ဆွေးနွေးပေးပါဦး။ကျွန်တော်ပြန်လည်ဖြေကြားပေးပါမယ်။အားလုံးကျေးဇူးတင်ပါတယ်။